မင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မဲတင်ခါ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ channel ကနေဒီနေ့တင်ဆက်မယ့်အကြောင်းအရာကတော့တော်သလင်းလာမှာဝေဖွာသူ9ရက်သားသမီးများအတွက်2023ခုနှစ်အတွက်တနစ်တာဆောင်းရဆောင်းရဟောင်းဆန်းကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောင်းဆန်းကြီးကတော့ဆရာကြီးစန်းစန်းလေးကိုရဲ့2023ခုနှစ်အတွက်တနစ်တာဟောဆန်းရများကိုပြန်လဲတင်ဆက်ပေးခြင်းပဲဖြစ်ပါတယ်ခင်ဗျာဒီဟောင်းဆန်းကြီးကိုနားမစင်ခင်မှာကျွန်တော်တို့ရဲ့မဲတင်ခါ channel ကို19မိနစ်ရသည်ဟုဆိုရင် 19 မိနစ်ပြီးအားပေးသွားကြပါနောက်ဆုံးများဟောစရမ်းများဗေဒင်ဟောစရမ်းများကိုအမြဲနှားဆင်နိုင်ရတဲ့လဲဗေဒါကခေါင်းလောင်းလေးကိုတစ်ချက်လောက်တော့ဒီပေးသွားကြပါခင်ဗျာကျေးဇူးများအိတ်တန်ပါတယ်တော်လင်းလာမှာမွေးဖွားသူ900သားမိများအတွက်2023ခုနှစ်အတွက်တနစ်တာဟောစရမ်းကိုတင်ဆက်ပေးပါမယ်ဖြစ်ပါတယ်ခင်ဗျာနားဆင်ပေးကြပါအောင်နော်900သားမိများအတွက်2023ခုနှစ်တနစ်တာအတွင်းအလို့ရှိရာအောင်မြင်ပြီးဘဝအခြေအနေများများမီဒီရက်ဒီမရက်တိတို့ကိုလက်တွေကောင်းတဲ့ပေါ်ဆောင်ရွက်နိုင်ပြီကိုပိုင်ဆုံးမြတ်ချက်ကိုဦးစားပေးနိုင်ပြီအများအပေါ်ဦးဆောင်ရမည်ကိုရဲကိုတာကိစ္စတဲ့သူတစ်ပါးအရာတို့ကိုဦးစားပေးရမည်အတတ်ပညာတိတို့ကိုကောင်းစွာစီးပူးနိုင်ပြီပညာကိုအသုံးချရေးဘောတစီချိုးအပြောင်းလဲနေတိုးတက်မှုများရရှိမည်ဥစ္စာဝင်ငွေတိုးပါမည်ငွေကြေးစုဆောင်ရန်ခက်ခဲမည်ယင်းဒီမြုံနံမှုတင်များတို့ချေဆောင်ရနိုင်မည်အခြားသူတို့ဆောင်ရနိုင်ခြင်းမရှိသောလုပ်ငန်းများကိုဆောင်ရအောင်မြင်နိုင်မည်လူအများကတလေတစားအတိမတ်ပြုခံရသောအနေအထားတို့ကိုရရှိမည်ပြည်ရန်ရှင်မြန်သူအလုံးကိုအနိုင်ရရှိမည်ခီးကိစ္စအပြောင်းလဲကိစ္စများဆောင်ရနိုင်မည်ယခင်အတိတ်ကာလကဆောင်ရလိုသောစန္ဒရှိလျက်ကစားလက်အခြေအနေမပေး၍ဆိုင်ငံ့ထားသောကိစ္စများကိုလက်တွေ့အကောင်အထည်ပေါ်ဆောင်ရနိုင်ပါလိမ့်မယ်အပြိုင်ဆိုင်အတိုက်ခံများကိုလည်းရှင်ရေးမြင်ပါသောဘဝတလန်းများကိုဖန်တီးနိုင်ပြီးပြောဆောင်နိုင်ပြီးမိသားစုကိစ္စရေးရာတို့ကိုပံ့ပိုးအထောက်အကူပြုနိုင်ပြီးငွေရကိုစွန့်ခွာရေးစွန့်စားလုပ်ကိုင်ခြင်းမှအစစ်မြင့်သောအောင်မြင်မှုပန်းနိုင်ကိုရရှိပြီးငွေကြေးအပြုံးများကိုရရှိရန်အတွက်ဦးစားမပေးဘဲဆောင်ရွက်ခြင်းကြောင့်ကောင်းသောဂုဏ်သတင်းနှင့်ကြော်ကြားခြင်းကိုလည်းရရှိမှာဖြစ်ပါသည်လူမျိုးကွဲလူများကြောင့်များနှင့်ပူးတွဲလုပ်ကိုင်ခြင်းများအကျိုးပေးပြီးဆိုင်ငံ့ရပ်တိုက်ထားသောလုပ်ငန်းများပြန်လည်ဆောင်ရွက်နိုင်ပြီးကာလဖြစ်ပါသည်2023ခုနှစ်တနစ်တာကာလအတွင်းမတ်လမေလဇူလိုင်လစက်တင်ဘာလနိုဝင်ဘာများဟာကံကောင်းမှုပေးနိုင်တဲ့နှစ်များပဲဖြစ်ပါတယ်လို့အခိုင်စီးပွားရေးနဲ့ပတ်သက်ပြီးဘာအောင်လာမှာမွေးဖွားသူကံရာသီဘွားတွေဟာ sorry တော်သလင်းလာမှာမွေးဖွားသူကံရာသီဘွားတွေဟာနတ်နဲ့ဆိုင်ဆိုင်အမှုစိတ်လေးလာပြီးအသေးစိတ်ကြနာသေးကြသောလောက်ကန်တက်ကြတယ်တခြားသူတို့မှအပြစ်တင်ဝေဖန်ရခက်ခဲတော့အနေထားရအောင်ကြိုးပမ်းဆောင်ရွက်လေးရှိကြတယ်မိမိကောင်းတဲ့ဆောင်ရွက်လို့တော့လုပ်ငန်းတို့ကိုတခြားသူလို့ရှင်လို့မရအောင်လုပ်ကင်လို့တော့စန္ဒနဲ့စိတ်ဆက်တည်ကြစွာလုပ်ကင်လေးရှိတယ်ဉာဏ်စွာအဝရိယစွာတို့ကိုအခြေတည်ရေးအောင်မြင်ခြင်းပြည့်စုံကျော်ဝခြင်းကိုရရှိမယ်ကြိုးတင်အကဲပြဲလေလာသုံးသပ်နိုင်သောဉာဏ်ရည်မြင့်နဲ့သူတစ်ပါးတို့အတွက်အကွက်ကျော်မြင်တတ်တယ်တွေးတတ်သောဉာဏ်စွမ်းရှိတယ်တမန်လူတို့မမြင်နိုင်မတွေ့နိုင်သောအခွင့်အလမ်းတို့ကိုလည်းပေါ်တို့အကောင့်ထံပေါ်နိုင်စွမ်းရှိတဲ့အစင်မြင့်ချင်းနဲ့ကျွယ်ဝခြင်းတို့ကိုဇွဲလုံးလာပြည့်နဲ့ဆောင်ရွက်နိုင်သူများဖြစ်ပါတယ်19ရက်2023မှ20ရက်3လ2023ကြာ21ရက်6လ2023မှ20ရက်9လ2023ကြာ21ရက်8လ2023မှ20ရက်9လ2023ကြာကာလများမှာအလုတ်အဆင့်တန်းတိုးတက်မြင့်မာမယ်လွန်ခဲ့သောနှစ်နှစ်အတွင်းရသည်လည်းကြံကြာနေသောရပိုင်ခွင့်များပြန်လည်ရရှိမယ်ကိုပိုင်အတွေ့ခေါ်နှင့်ဆုံးဖြတ်လို့ရမှာအကျိုးမြတ်ကောင်းများရရှိမယ်အလုံးအစင်တန်းတိုးတက်မယ်ဝင်ငွေတိုးပါမယ်ရာထူးအစင်တိုးမယ်ယင်းဤလုံလံသားဤများမှအကျိုးများကောင်းစွာရရှိမယ်လုပ်ငန်းမရှိသူလုပ်ငန်းရမယ်ကာလရှည်စွာကြိုးပမ်းခဲ့သည်များမှအစ်မြင့်အောင်မြင်ခြင်းများရရှိမယ်ထုံလုံးမှုဖြန့်ကျင်မှုများဆောင်ရွက်ရန်အခါအခွင့်အတဲ့ကာလဖြစ်ပါတယ်21ရက်တလ2023မှ28ရက်2လ2023ကြာ21ရက်5လ2023မှ26ရက်20ရက်6လ2023ကြာ21ရက်10လ2023မှ20ရက်17လ2023ကြာကာလများမှာအနောက်ချက်များမယ်ကိုပိုင်လို့လို့ကိစ္စတို့ကိုစိတ်တိုင်းကြမလုံနိုင်သူတစ်ပါးကြောင့်ဖြစ်သောပြဿနာများကိုရင်ဆိုင်ဖြေရှင်းရမယ်ခီးသွမ်းပြီးအစီအစဉ်များပြည့်ရင်းတတ်တယ်ဥဒီလမ်းကြောင်း၌အနောက်ချက်ဓာစီများရှိမယ်ပြုံနှံထားသောလုပ်ငန်းများလုံးရထားသောငွေများရရကြံ့ကြာနေသောငွေများပြန်ဖော်ရန်ခက်ခဲတယ်ပါတယ်ရာသင်ရတဲ့ဒီများနှောက်နှေးကြံ့ကြာနေတတ်တယ်မပြောင်းလို့တော့အရက်များတို့ပြောင်းရွှေ့ခြင်းမသွားလို့တော့အရက်ဒေသများတို့သွားရောက်ရခြင်းမ
မပေါင်းစည်းလို့သူများနဲ့အတူတူကပူးတွဲလုပ်ကံရခြင်းများကြုံတွေ့ရတတ်ပါတယ်21ရက်3လ2020မှ20ရက်4လ2023ကြာ21ရက်9လ2023မှ20ရက်8လ2023ကြာ21ရက်17လ2023မှ20ရက်17လ2023ကြာကာလများမှာဥတီချက်ပြောင်းပြီးဆောင်ရွက်တော်ကိစ္စတို့မှာအောင်မြင်မှုအထင်ရှားရရှိမယ်နေရာပြောင်းရွှေ့ရှိတဲ့ခီးသွေးရဲ့အကျိုးရှိမယ်အခက်အခဲများကိုကျော်လွှားနိုင်မယ်နေရာသစ်ဝင်းကျင်သစ်နှင့်ဆက်ဆံရေးအလုပ်အဆင်မပြေအလုပ်အဆင်ပြေခြင်းများရှိမယ်ကြိုတင်စီစဉ်ထားခြင်းမရှိပဲပေါ်ပေါက်လာတော့အခြေအနေပေါ်ချက်ချင်းဆုံးဖြတ်ရေးပြတ်သားဆောင်အောင်ဆောင်ရွက်ခြင်းဖြင့်အဆင့်မြင့်သောအောင်မြင်မှုများကိုရရှိနိုင်မှာဖြစ်ပါတယ်အရဝင်းနေဆက်သွယ်ရေးငွေရင်းမယ်ကာလအတန်ကြာအပင်ပန်းခံရေးဆောင်ရွက်ထားသည့်များမှအပြောင်းလဲနှင့်တိုးတက်မှုအတွင်တို့ကူးပြောင်းမယ်လူမှုဆက်ဆံရေးနဲ့ပတ်သက်ပြီးတော်စင်းလာမှာမွေးဖွားသူ900သားများဟာကံရာသီဘွားတွေဟာသူတစ်ပါးအကျိုးအူညီတဲ့ပို့လို့သူများဖြစ်ပါတယ်လူများစုနဲ့အစဉ်ပြေအောင်ဆက်ဆံနိုင်စွမ်းရှိကြတယ်မိတ်ဆွေများပေါ်ပြေဝါတော်သဘောထားနဲ့ဆက်ဆံတဲ့ပင်ကိုယ်စိတ်အကဲဆက်သူများဖြစ်ဖြစ်ရမိမိပေါ်ရန်သူတွေဆက်ဆံတော်သူတို့ပေါ်တွင်အညိုမပြေပဲပြက်ပြက်သားသားရင်ဆိုင်တုံ့ပြန်နေရှိတယ်ကံရည်ဘွားတို့နဲ့မိဆွေဖြစ်တော်သူတို့ဟာအလုံးစွာကံကောင်း၏ရန်သူဖြစ်သူတို့ကလုံးစွာကံဆိုးတော်သူများဖြစ်ပါလေ။ပေါ်ပေါ်လာ24မှ7မှ22ကြားတွင်မွေးဖွားတဲ့ကံရည်ဘွားများ၊ဒီဇင်ဘာ22မှဇန်နဝါရီ27ကြားမှမွေးဖွားတဲ့မကာရရည်ဘွား၊ဖေဖော်ဝါရီ19မှမတ်20ကြားမှမွေးဖွားသည့်မိန်းရည်ဘွားများ။ဧပြီ27မှမေ27ကြားမှမွေးဖွားတဲ့ပိဿရည်ဘွား၊၎င်းရည်ဘွား၄ဝါ၄ခုမှမွေးဖွားသူများနဲ့ထာဝရတည်မြဲတော့မိဘများဖြင့်ရက်တည်ရဲ့ထိုရာသီ၄ခုမှတစ်ပါးတခြားရာသီနှင့်မွေးဖွားသူဖြစ်ပါကနေ့အနယ်လိုက်နှင့်လိုက်ကောင်းဆုံးပြဖို့မှုများရှိပေလိမ့်မယ်ဤတနစ်တာကာလအတွင်းအမိအခရာအာဟုအေအောနှင့်စာတော်သူများတနည်းမူနေတဲ့သာသမီများနှင့်ပူပေါင်းရဲ့အထူးအကျိုးရှိမယ်လက်ပွင့်မယ်အရေးကြုံကမိမိဘက်မှအပြေးအဝါရက်တည်မယ်အကြံဉာဏ်ကောင်းပေးလိမ့်မယ်စီးပွားလက်လာဘတိုးပွားစေတဲ့မိဘဖြစ်ပါတယ်မိမိအပေါ်စာနာနားလည်မှုအပြည့်ရှိတဲ့လိုအပ်ချက်များကိုဖြည့်ဆည်းပေးနိုင်ပါလိမ့်မယ်အမီယခရာကာကြီးခဝေကာငယ်ကာကြီးငါနဲ့စာရောသူများတနေ့လာသားနီးများနဲ့ပူပေါင်းရဲ့စိတ်တော်ကများမီအပြန်အလှန်နားလည်မှုနေပါမီအမှုပြဒနာများဖြစ်စေမီမိမိအားခုတုံးလုံးရဲ့အကျိုးရှာမီပူပေါင်းရဲ့မိမိနာမည်တိတ်ခါကြဆင်းတတ်ပါလေလက်တွဲဆောင်ရများအလွယ်လွယ်ချော်ချော်ဖြစ်မီအတွေးခေါ်နဲ့အယူဆသဘောထားများကွဲပါမှုဖြစ်မီအမီယခရာစစစစညာနဲ့စာတော်သူများအင်္ဂါသားမီများနဲ့အယူအဆသဘောဝါဝကွဲပြားမီဆန်ကျင်မဲ့ပဋိပက္ခဖြစ်မဲ့ပြဿနာဟောင်းများကိုပြင်ရှင်းရာတွင်ပူပေါင်းဆောင်ရွက်ရေးအကျိုးရှိမဲ့လူမျိုးကွဲဘာသာကြားဖြစ်ကအကျိုးပေးမဲ့ဒီကိစ္စအပြောင်းလဲကိစ္စများပူရွှဲဆောင်ရွက်ရေးအကျိုးရှိပါမယ်အမီရခရာရပ်ပလက်ရာကောင်းလာဝါနဲ့စာတော်သူများဗုဒ္ဓသားများနဲ့ပူပေါင်းရေးလုပ်ငန်းသင်များချက်တွင်ဆောင်ရွက်နိုင်သည့်ခက်ခဲသောပြဿနာများပြင်ရှင်းနိုင်မီသူတစ်ပါးနှင့်ရှင်မီလုပ်သောကိစ္စများမှာပူပေါင်းဆောင်ရွက်ခြင်းဖြင့်အနိုင်ရမယ်တွဲပက်လုပ်သောအလုပ်များဖြင့်အကျိုးရှိပါမယ်အမီယခေယပပဗမမနဲ့စတော်သူများဂျာရာဘေးသားမီးများနဲ့ပူပေါင်းရေးအလုတ်စည်းပွားတင်များလုပ်ကိုင်နိုင်ပါလိမ့်မယ်အကြံဉာဏ်ကောင်းများပေးလိမ့်မယ်အကြံပေးသူအကြီးအကဲဖြင့်နေရာထားရေး၎င်းဆက်ဆံရင်းအစဉ်ပြေပါလိမ့်မယ်ပူပေါင်းဆောင်ရွက်ရေးကို့အပေါ်ကိုအကျိုးရှိပါလိမ့်မယ်အကျိုးပေးပါလိမ့်မယ်အမီယခေယတာဟာနဲ့စတော်သူများတောက်ကြသားမီးများနဲ့မကြာခဏစကားများရမီပူပေါင်းရေးအကျိုးမရှိကို့အပေါ်နဲ့နာမခံသူရဲ့အကျိုးစီးပွားစီရဲ့အလုံးကားမိမိကိုအသုံးချချလိမ့်မည်ပြဿနာအခက်အခဲများနဲ့ကြုံတွေ့ကမိမိပေါ်အပြစ်ပုံချကကိုလိုယုံမီလူမျိုးကွဲလူမျိုးကြားဖြစ်ကအကျိုးပေးပါလိမ့်မယ်။အမီရခရာတတ်ထဒရဏနဲ့စသောသူများစနေသားသမီးများနဲ့ပူပေါင်းရေးအထူးအဆင်ပြေမည်ပူရေလုပ်ငန်းများလုပ်ကိုင်နိုင်မည်အပြာလန်နာလည်းမှုရှိလိမ့်မည်မိမိပေါ်စေတနာနှင့်မေတ္တာဆက်ဆံလိမ့်မည်အခက်အခဲနှင့်ကြုံတွေ့ကလည်းအညာဆိုးနှင့်ရင်ဆိုင်ကား၎င်းကိုယ့်ဘက်မှာမမမမရက်တည်ပေးပါလိမ့်မယ်21ရက်2023မှ17ရက်2023ကြာ21ရက်5လ2023မှ20ရက်6လ2023ကြာ21ရက်10လ2023မှ20ရက်17လ2023ကြာရက်များမှာတဘာသူကိစ္စများလိုက်လံဆောင်ရွက်ရင်းပြဿနာများနဲ့ထိတိုက်တွေ့တတ်တယ်။တွဲဖန်နေတော့မိတ်ဆွေတို့ကြောင့်နာမည်သိခါထိခိုက်ခြင်းဖြစ်တတ်တယ်။စကားရှုပ်ထွေးတော်သူများနဲ့တွေ့တတ်တယ်။မိမိအမည်နာမကိုအလွဲသုံးစားပြုသူများနဲ့တွေ့တတ်တယ်။19ရက်2023မှ20ရက်3လ2023ကြာ21ရက်4လ2023မှ20ရက်5လ2023ကြာ21ရက်8လ2023မှ20ရက်9လ2023ကြာရက်များမှာလူမျိုးကွဲလူမျိုးသားများအကျိုးပေးပါလိမ့်မယ်။တဘာသူအခက်ခဲများကိုလိုက်လံဖြေရှင်းပေးနိုင်ရန်အများကိစ္စအဖွဲ့ပြီးကိစ္စများတာဝန်ယူဖြေရှင်းရခြင်းများကြုံမယ်။ရန်နောက်ရှံများကိုကြော်လွှားနိုင်မယ်။ကောင်းသောလူသည်ပဝန်ကျင်သည်နှင့်ဆက်ဆံရမှာဖြစ်ပါတယ်။
အခြေရေးမေတ္တာရေးနဲ့ပတ်သက်ပတ်သက်ပြီးတော်တင်လာမှာမွေးဖွားသူကံရည်ဒီဘွားတွေဟာအခြေမေတ္တာရေးရာကိစ္စမှာအမျိုးအမြင်ကြီးသူများဖြစ်တဲ့မိမိရဲ့ဘဝအနေထားအခြေမေတ္တာခံစားမှုတို့ကိုပယ်ရှားထိမ့်ချုပ်နိုင်စွမ်းရှိပြီးတန်စင်မောင်မြတ်တော်မေတ္တာကိုလိုလားဆန္ဒရှိသူဖြစ်နေကြစားယုတ်ကြီးစေကြစားရေးတိုင်းညတော်အချက်မှားတစ်ခုကိုကြုံတွေ့တတ်တဲ့အပျော်တဘောကိုဆောင်တော့အချက်ပတ်ဝန်းကျင်နဲ့ပဲမှာကာလအတန်ကြာလွင်ပါပြီးမှတည်တဲ့ခံရတော့အချက်မြတာကိုရရှိမယ်စစ်မှန်တော့အချက်ကိုဆုံးတွေ့တော့ခါမှာအတိတ်ကာလမှာခြေသူဟောင်းတို့ဤအနောက်ရက်များနေကြုံတွေ့ရတတ်တယ်အချက်ဤဂုံသိက္ခာထိကရအောင်အတင်းဖြင့်ပြောတော့ပဝန်းကျင်ဆုံးနေလဲထိတ်တိုက်တွေ့မယ်ဘေးစကားတွေ့တာနောက်ရက်များနေကြုံပြီးမှအချက်စစ်ကိုတုံ့ပြန်ရရှိမယ်ပါလိမ့်မယ်29ရက်2023မှာ20ရက်3လ2023ကြာ21ရက်6လ2023မှာ20ရက်9လ2023ကြာ21ရက်17လ2023မှာ20ရက်17လ2023ကြာကာလများမှာစိတ်ချမ်းမြေ့စရာများရှိမယ်။စာနာနားလည်သူနှင့်ကြုံပြီးမိမိဘောကောင်းသောမိဖန်နှင့်ကြုံတွေ့ရမယ်။ဝေးကွာနေသောသူများနှင့်ပြန်လည်ဆုံစည်းမယ်။နှုတ်ဦးကြမှာဖြစ်ပေါ်နေသောအညံ့အဆိုးများကွင်ဝေသွားမယ်။ချစ်သူမရှိသေးသူများချစ်သူကောင်းရရှိမယ်။ဘဝတသက်သာလက်သွဲနိုင်သောချစ်သူကိုရရှိမယ်။ချစ်ကံခေတဲ့အသေးကွင်းအထီးကြံများမေတ္တာကံကြမ္မာကောင်းနဲ့တည်ငြိမ်ရင်တော့အချစ်တဲ့တို့ပေါ်ထွန်းမှာဖြစ်ပါတယ်။21ရက်1လ2023မှ18ရက်2023ညာ21ရက်9လ2023မှ20ရက်8လ2023ညာ21ရက်10လ2023မှ20ရက်17လ2023ညာကာလများမှာစိတ်ပြင်းပန်းစရာများကြုံတွေ့မယ်။နားလည်မှုလွယ်မှာမယ်အထင်မှားမြင်မှားခံရမယ်။နားလည်မှုလွယ်မှာခြင်းကိုဖြေရှင်းရလိမ့်မယ်။နှစ်ဦးကြားဘေးစကားတွေ့တာအနောက်ရှက်များဝင်မယ်အသေးစားပြဿနာမှအကြီးစားပရိပခာတိအငင်းပွားရတတ်တယ်ကိုယ်တိုင်ကလည်းခြေသူပေါ်မကြာခဏစိတ်ညုံရင်တတ်တယ်ခြေသူကလည်းတခြားသောသူတို့ကစိတ်ညုံနေမယ်အမှန်တကယ်ရည်ရွယ်ရည်စူးသူရှိတယ်အပျော်စိတ်ကစားမျက်နှာမှားမှုကြောင့်တောကပွားစရာများကြုံတွေ့တတ်တယ်အချက်မှားအဆုံးမြတ်ချက်မှားများဖြစ်တတ်ပါတယ်ဒီနေ့ထက်မှမေတ္တာလမ်းကြောင်းကချောမွေးမှုမရှိအနောက်ရက်ပေးသူများဝင်တတ်တယ်။အမိအတွင်းမှာအဥပဖမပါသောသူများနဲ့မေတ္တာမျှနေသူများဖို့ရုပ်တရက်အိမ်ဆောင်ကြခြင်းရှိရယ်။တသက်သာအိမ်ဆောင်ကြရန်လမ်းမရှိတော့ဟုအများကသတ်မှတ်ထားတဲ့အပျိုကြီးလူပျိုကြီးများဟာဒီနေ့ထက်မှအိမ်ဆောင်ကြခြင်းရှိပါလေ။ပညာရေးနဲ့ပတ်သက်ပြီးကံရည်စီပွားတွေဟာပညာဉာဏ်စွန်းလောသာကြီးမားကြသူများဖြစ်ပါလေ။လေလာနိုင်စွမ်းမြင့်မားတဲ့စူးစမ်းသိရှိလိုစိတ်ပြင်းထန်တဲ့လေလာတော့အသက်ပညာမှန်သမျှအစိမ့်မြင့်ကျွမ်းကျင်သည့်အနေထားရောက်အောင်စွမ်းဆောင်လေးရှိတဲ့ရွယ်လူတွမ်းလူတွေနဲ့အခြားသူကကိုယ်ပေါ်ရှင်းရင်းမရအောင်ပညာဘူးဒ္ဓရာ၌ထပ်မြက်ကြတယ်။ပိုင်ဆိုင်ထားတဲ့ဉာဏ်စွမ်းရည်ကိုအဓိကအသုံးချရေးဝိရိယစွမ်းအားထုတ်ကထိတ်တန်းတို့ရောက်ရှိနိုင်တဲ့အဓိကအားနည်းချက်ကကိုယ်ဝါဒနာပါရာတန်ရာတတ်ပညာတို့ကိုပေါ်အလေးပေး၍စိတ်ဝင်စားမှုမရှိတော့ဘာသာရပ်ပေါ်မှာဝိကျေတန်းခြင်းပဲလေးလာလိုခြင်းမရှိဝါဒနာမပါတော့အကြောင်းအရာတို့ကိုအတင်းကျပ်လေးလာစေရန်ဆောင်ရွက်ခိုင်းလို့မရပါဘူး။29ရက်2023မှ20ရက်3လ2023ရာ21ရက်8လ2023မှ20ရက်9လ2023ရာ21ရက်17လ2023မှ20ရက်17လ2023ရာကာလများမှာရည်မှန်းချက်ထုံးပေါက်မယ်အစင်းမြင့်အောင်မြင်ခြင်းများကြုံမယ်ပညာသင်တန်းနှင့်ပတ်သက်တော့လူလားချက်များကိုအခိုင်အမာဆောင်ရွက်နိုင်မယ်ရှင်ပြိုင်မှုမှာအောင်မြင်မယ်အစင်းမြင့်ပညာထက်ဆင့်လေ့လာရန်ပေါ်ပေါက်မယ်လုပ်ငန်းဝင်မှသူများထူးခြားသောတင်ဒန်းများတက်ရောက်ရမယ်အသက်ပညာနှင့်ဤပောက်ကြီးကံတို့ပူးတွဲဖြစ်ပေါ်မယ်ရည်မှန်းသလောက်ထုံးပေါက်ခရီးရောက်မယ်ပညာနှင့်ဝေးကွာနေသောသူများပင်ဆရာကောင်းတွေ့၍ပညာတတ်ခြင်းများပညာတစုံတရာများရရှိမှာဖြစ်ပါသည်ရည်မှန်းချက်ထားရှိပြီးလက်တွေ့အကောင်အထည်ဖော်ဆောင်ရခြင်းမပြုရသောရည်ရွယ်ချက်တို့ကိုစနစ်တကျရှေ့တိုးဆောင်ရွက်နိုင်မယ်ဤပောက်ပညာကိုအခြေတည်သောရည်ရွယ်ချက်တို့ကိုစနစ်တကျရှေ့တိုးဆောင်ရွက်နိုင်မယ်အလုပ်တစ်ဖက်ပညာတစ်ဖက်တွဲဖက်ဆောင်ရွက်နေသူများဖို့ထူးခြားသောအောင်မြင်မှုများရရှိမယ် A B S D I အခရာနှင့်စတော့တိုင်းပြည်တို့၌ပညာသင်ကြားခြင်းကိုဆောင်ရွက်နိုင်မည်ဖြစ်ပါသည်တော်တဲ့နာမှာမွေးဖွားသူကံရည်ဘွားတွေဟာမိသားစုအတွင်းမှာတခြားသူနဲ့မတူတမှုထူးခြားသူများဖြစ်ပါတယ်။အိမ်တွင်းရင်မိသားစုရင်းနဲ့ပတ်သက်ပြီးအသွေးသဏ္ဍာန်မှအစားစိတ်ကူးအကြံစီများများတခြားသောသူများနဲ့မတူတွေးခေါ်ကြံစီမှုမြင့်ပါတယ်။မိသားစုပေါ်တာဝန်ယူလိုသောစိတ်ဆန္ဒပြင်းထန်တဲ့၊တာချင်းများပေါ်အလွန်လေးထားတဲ့၊ကိုယ်ကျိုးစွန်အနစ်နာခံရင်မိသားစုပေါ်ပေးဆက်တတ်တဲ့တချို့သောကံရည်ဘွားတွေဟာအိမ်ဆောင်ထူထောင်ခြင်းမရှိတော့ဘဲမိသားစုကိုစောင့်ရှောက်တဲ့အိမ်ဆောင်ကြတော့ကံရည်ဘွားတွေဟာလည်းမိမိရဲ့အိမ်ဆောင်သားသမီးတို့နဲ့ထတူညီမိသားစုပေါ်တာဝန်ခံလေးရှိကြတယ်မိဘပေါ်အနစ်နာခံမှုကြောင့်မိမိရဲ့အကျိုးရုပ်ရော်တွေကိုပင်အလေးမထားတတ်သူကြားဖြစ်ပါတယ်။၎
19ရက်2လ2023မှ20ရက်3လ2023ကြား21ရက်4လ2023မှ20ရက်5ရက်2023ကြား21ရက်17လ2023မှ20ရက်12လ2023ကြားကြားကာလတွေမှာမိသားစုစီးပွားရေးထူးခြားစွာတိုးတက်မယ်ဥစ္စာများတိုးထွားမယ်မင်္ဂလာရှိသောသတင်းစကားများကြားရမယ်လက်လွန်ထားသောငွေများပစ္စည်းများလက်ဝယ်ပြန်လည်ရရှိမယ်အိုရင်ချမ်းမြေနေရာထိုင်ခင်းကိစ္စများအတွက်ပြောဆိုအောင်မြင်အောင်မြင်မယ်အင်ဂျင်လုပ်ငန်းမရှိသူလုပ်ငန်းရရေးလုပ်ငန်းရှိသူတိုးတက်မယ်မိသားစုပိုင်းအလုပ်စီးပွားများထူးခြားစွာတိုးတက်မယ်အရဝေးရင်ရောက်နေသောသူများထံမှကောင်းမြတ်သောသတင်းစကားများကြားသိရမယ်ဆွေမျိုးမင်းဖြစ်သောပဋိကပ္ပခများငြိမ်းချမ်းသွားမယ်21ရက်တလ2023မှ17ရက်နလ2023ကြား21ရက်5လ2023မှ20ရက်6လ2023ကြား21ရက်10လ2023မှ20ရက်20ရက်17လ2023ကြားကာလများမှာအင်ဂျင်ပဋိကပ္ပခများရှိမယ်မော်တော်မသားချင်းများနဲ့စကားများရမယ်မိသားစုမှာစိတ်ပင်ပန်းစရာများဖြစ်တတ်တယ်ငွေကြေးအရှုပ်ထွေးနဲ့အမှုခွင့်ရှိတော့သားချင်းတို့အတွက်စိုက်ထုတ်ပေးရောရတတ်တယ်အိမ်မေသူများတူကိုအိမ်မသူများတူကိုတူပြီးတူကျမ်းမာရေးချူကြတတ်တယ်အိုးအိမ်ကိစ္စပိုင်ဆံမှုအတွက်အငင်းပွားရခြင်းများဖြစ်ရှင်းရမယ်နေရှင်လာများအရောက်ဝင်းနဲ့အခြေကျနေတော့လူများကပိုင်ဆံမှုအမွေတောင်းခံခြင်းများပြုလိမ့်မယ်ပိုင်ဆံမှုအတွက်အငင်းပွားစရာများကြုံတွေ့ရတတ်တယ်21ရက်3လ2023မှ20ရက်4လ2023ကြား21ရက်6လ2023မှ20ရက်9လ2023ကြား21ရက်9လ2023မှ20ရက်10လ2023ကြားရက်များမှာအိုးအိမ်ချမ်းမြေကိစ္စများစကားပြောဆိုခြင်းများအောင်မြင်မယ်ခြံကားအခန်းတိုက်ကန်းအလဲလဲအပြောင်းလဲများရှိပြီးငွေကြေးကိစ္စစောင့်ရမှုများအောင်မြင်ပြီးမိသားစုလည်းပြပခီးလန်းချောင်းပေါ်ထွက်ပြီးအရက်ဝဲနိုင်ငံခြားနှင့်ပတ်သက်၍လုံခြုံရေးခြင်းမှအဆင်ပြေတက်လမ်းများဖြစ်ပေါ်မည်အိမ်ရင်းလုပ်ငန်းဝင်မှရှိသူများကတိုးတက်မှုအပြောင်းလဲများရှိတဲ့နှောင့်နှေးကြံကြာနေသောငွေကြေးများပစ္စည်းများအလုပ်ကစားများပြန်လည်ရအဆင်ပြေမည်နှစ်တစ်နှစ်ဖြစ်ပါတယ်။ကျန်းမာရေးနဲ့ပတ်သက်ပြီးတော်တဲ့နဲ့မှာမွေးဖွားသူ၊ကံရည်ဘွားတွေဟာလူခန္ဓာကိုယ်ရဲ့ဝမ်းပိုက်ပန်းကိုပိုင်ဆိုးပါတယ်။ခန္ဓာကိုယ်အနှံ့နှိုင်းရှိသောအာယုံကြောနှင့်နှက်တို့ရဲ့ဖွဲ့စည်းမှုစနစ်ကိုထိန်းချုပ်တဲ့အစာရင်ဥလန်းကြောင်းနှင့်ဆက်နွယ်သောရာသီဖြစ်တဲ့ပေါ်ထူးကြိုးဆိုးမှုနဲ့ပထဝီမြေကြီးတဲ့သဘာဝလွှမ်းမှုတွေကံရည်ဘွားတို့ရဲ့ကျမ်းမာရေးဆိုင်ရာအသိပညာဉာဏ်မှမှုဟာအစားအသောက်အနေထိုင်အလုံးစုံလို့ပင်စီကံရှိတဲ့ကျမ်းမာရေးကိုလိုက်စားတဲ့အနေရရှိနိုင်သောအနေထိုင်အစားအသောက်များများကိုရှောင်ကျင်တဲ့စိတ်လှရှားမှုများပြားခြင်းနဲ့စိတ်ပြည့်စုံမှုကိုအခြေတည်သောယောဂဝန်ဆောင်တို့ကိုဖြစ်ပေါ်စေတဲ့စိတ်အပင်ပန်းခံလွန်ကဲခြင်းအိပ်စက်အနာယူမှုနှဲပါခြင်းကြောင့်အာရုံကျော်နှစ်နှစ်ပတ်သက်သောဝေဒနာများဖြစ်ပေါ်နိုင်တဲ့ကျမ်းမာရေးကိုအလေးထားလင်းကစားအလုပ်ကိုဖြည့်ဆည်းပြုအလုပ်ကိုဖြစ်ခြင်းအလုပ်ဖြစ်မှုကြောင့်၎င်းအစားအသောက်အနေတိုင်းမောင်းရမှုကစက်ပါရည်ဆိုင်ရာအညံ့အဆိုးများဖြစ်ပေါ်တတ်တဲ့အထူးသဖြင့်တော်စင်းရမှာမွေးဖွားသူခုနှစ်ရသားမိကံရည်ဘွားတွေဟာဝမ်းပိုက်တရရွက်အစာချင်းမှုဆိုင်ရာအင်ဆိုင်ဆိုင်ရာတို့၌ထိန်ချုပ်တဲ့ထိုကနာအစိပ်ပိုင်းတို့တွင်ဝေဒနာများကြာရောက်နိုင်ပါတယ်2023ခုနှစ်တနစ်တာအတွင်းဖေဖော်ဝါရီလနိုဝင်ဘာလဇွန်လများတွင်ဗတ်တော်ရစတိကဲမှုများလွှမ်းမိုးနေတတ်ပါတယ်အထူးအဖြစ်တော့ဖေဖော်ဝါရီလ7ရက်10ရက်15ရက်16ရက်20ရက်21ရက်29ရက်ဇွန်လ3ရက်5ရက်8ရက်9ရက်16ရက်18ရက်18ရက်24ရက်များနိုဝင်ဘာလ3ရက်5ရက်9ရက်12ရက်23ရက်24ရက်21ရက်29ရက်များမှာရေအန်နေရရင်အန်နေရဖြစ်တတ်တယ်ရေတွင်အပျော်ဆော့ဝစားခြင်းများရှောင်ရင်မှာမတော်တဆထိခိုက်မှုများကြုံတွေ့တတ်တယ်19ရက်လ2023မှ20ရက်3လ2023ကြား21ရက်5လ23မှ20ရက်6လ2023ကြား21ရက်17လ2023မှ20ရက်12လ2023ကြားရဲ့များမှာဆေးထိုးဆေးတောင်များမှာရင့်တတ်တယ်။ယောဂဝိညာဉ်ဟောင်းများဖြစ်ပေါ်ကဆေးရုံဆေးကန်းရောက်တတ်တယ်။အစာအစိတ်ဖြစ်တတ်တယ်။ဝမ်းပိုက်ဒုက္ခပိတတ်တယ်။အာယုံကြောအာနေသောယောဂဝိညာဉ်များဖြစ်တတ်တယ်။ဥကျင်ခြင်းဥကြခြင်းများကြောင့်ခွဲစေရတတ်တယ်။အမျိုးသမီးများဟာတိုင်သွေးသားဒုက္ခပိတတ်တယ်။အမျိုးသမီးများတဲကြီးကြောက်တယ်တော့ယောဂများဖြစ်တတ်တယ်။အရေပြားပေါ်တွင်အနာများဝဲရနာများပေါက်တတ်တယ်။တကိုယ်ရည်တန့်ရှင်းမှုကိုအထူးကူဆက်ပြီးပါအကြောင်းမဲ့စိတ်တကြခြင်းယောဂမရှိဘဲရှိသည်ဟုအထင်မှားခြင်းစိတ်ဝေဒနာများခံစားရသည့်နှစ်များဖြစ်ပါတယ်။ဒီတစ်နှစ်လုံးမှာတော်လင်းလာမွေးဖွားသူကံရည်ဒီဘွားတွေအတွက်2023ခုနှစ်တာလုံးလလိုက်ကံကြိုးပြီးတဲ့နံပါတ်တွေကိုဖော်ပြပေးပါမယ်။ဇန်နဝါရီလတစ်လပိုင်းမှာ2403ရက်ဖေဖော်ဝါရီလနှစ်လပိုင်းမှာခွန်လေးနှစ်ရှင်မတ်လ3လပိုင်းမှာ3956ဧပြီလ4လပိုင်းမှာ6463ညာ
မေလ၅လပိုင်းမှာ9639ခွန်ဇွန်လ6လပိုင်းမှာ1564ဇူလိုင်လ9လပိုင်းမှာ2068ဩဂတ်လ7လပိုင်းမှာ1403စတင်ဘာလ9လပိုင်းမှာ5938အောက်တိုဘာလ10လပိုင်းမှာ3569နိုဝင်ဘာလ17လပိုင်းမှာ9304ဒီဇင်ဘာလ12လပိုင်းမှာ3864ခန်းတို့အကျိုးပေးပါတယ်2023ခုနှစ်တတိယလုံးကံကောင်းစီရန်ပြုလုပ်ရမယ်အထူးရည်ရည်များကိုပေါ်ပြပေးမှာဖြစ်ပါတယ်။အခြေရင်းမေတ္တာရေးကိစ္စများတွင်ကြီးပြားရောင်း၊နတ်သားရောင်း၊စင်စွဲရောင်းတို့ကိုဝစ်စင်သုံးစွဲခြင်းပြုပါ။မေတ္တာရေးကိစ္စများအစဉ်ပြေချောမွေစီရန်အစိမ့်အောင်ကြောက်ခတ်တခက်ခရမ်းရောင်းတစ်ခွတ်တွင်တို့ကိုအဖြူရောင်းပန်းအုံးမှာထိုးပြီးအမြင့်တင်ခြင်းတို့မဟုတ်မြေစွာဘုရားတန်လှူဒါန်းခြင်းပြုလုပ်ပါ။ပြာကံကောင်းရေးစမ်းပွင့်ပါမယ်။ငွေကြေးကိစ္စများငွေကြေးကိစ္စများပြောဆိုဆောင်ရွက်ရမှာအစိမ်းရောင်းမိခိုးရောင်းနတ်ပြာရောင်းတို့ကိုဝစ်စင်သုံးဆွဲခြင်းပြီပါပိမှန်ဝင်အနီရောင်းတစ်ပွင့်အုံရွက်တရွက်ခန္ဓာမဖြူတစ်ပွင့်တို့ကိုကျွေးပန်းဦးနေထိုးရအမြင့်တင်ခြင်းကိုယ်ဝယ်ရာဖရားပင်မြတ်စွာဘုရားထံမှာကတ္တူပူဇော်ပြုလုပ်ပေးလိုက်ပါအလိုပြည့်စုံခြင်းရရှိပါလိမ့်မယ်အလိုကိစ္စများဆောင်ရွက်တဲ့အခါမှာအစိမ်းရောင်းအပြာရောင်းအဝါရောင်းတို့ကိုဝစ်စင်သုံးဆွဲပါစတိပန်ဦးတို့တွင်အနည်းဒီနီတစ်ပွင့်တောက်ခတ်ကြောက်ခတ်တရွတ်စိတရွတ်တို့ကိုအတူထိုး၏အမြင့်တဏှာတွင်တင်ထားခြင်းမြတ်စွာဘုရားထံမှကလူပူဇော်ခြင်းပြုလုပ်ပြီးအားဖြင့်အလုတ်ကိစ္စများအောင်မြင်မှုကိုရရှိစေနိုင်ပါမယ်။ခီးသွွားတဲ့အခါအစဉ်ပြေမှုရှိစေရန်ညညရောင်၊နတ်ပြာရောင်၊မိခိုးရောင်တို့ကိုဝစ်စင်သုံးဆွဲပါ။နိုင်ငံခြားခီးပြည်တွင်းခီးကိစ္စများစီစဉ်ဆောင်ရွက်တဲ့အခါမှာကြာပန်းတစ်ခွင့်ကိုရေလောင်း၍နှစ်သက်ရာအယောင်ကိုကျွေးကွက်တွင်ထည့်ပါ။ဘုရားကလူခြင်းအမြင့်တင်ခြင်းပြုလုပ်၍လိုရာဆုတောင်းပါ။ဆာမွေးဝတ်ပြေဆိုတဲ့အခါမှာအစဉ်ရင်ရောင်၊နတ်ပြာရောင်မိခိုးရင်ရောင်တို့ကိုဝစ်စင်သုံးဆွဲပါ။အုံညွန့်တညွန့်တပြေတညွန့်နှင်းစီနီတပွင့်တို့ကိုစတိပံဝတွင်ထိုး၍အမြင့်တင်ခြင်းဖျောက်ကလူခြင်းပြု၍လိုရာဆုတောင်းပါ။ပညာရောင်ထုံးတော့၍စာချက်မှတ်ရလွယ်ကူပါလိမ့်မယ်။ကျမ်းမာရေးအညာကြုံတဲ့အခါမှာပန်းရောင်အပြာရောင်အစိမ်းရောင်တို့ကိုဝစ်စင်သုံးဆွဲပါ။ဖန်ခွက်တွင်မှအရွက်ပါတော့နှင်းစီနီတပွင့်ကိုထိုး၍အမြင့်တင်၍၎င်းဖျောက်ကလူ၏၎င်းလိုရာဆုတောင်းပါ။တမားကောင်းတွေ့ခြင်းကုသမှုအောင်မြင်ခြင်းများကြုံတွေ့ရပါလိမ့်မယ်။လူမှုရေးကိစ္စနှင့်အထွေထွေပြဿနာများကြုံရင်ဖြေရှင်းရတဲ့အခါမှာနတ်ပြာရောင်မိခိုးရောင်အစိမ့်ရောင်တို့ကိုဝစ်စင်သုံးဆွဲပါကျဲတုံဘန်းကိုကျွေးပန်းဝန်းနဲ့ထိုးရင်အမြင့်တွင်ခြင်းဖျောက်ကက်လူခြင်းပြုလုပ်ပါရန်တိုက်ခံရင်ဆိုင်မှုများအောင်မြင်ရေးဖုံးကံကြီးမားခြင်းကိုဖြစ်ပေါ်ပါစေလိမ့်မယ်တော်တင်လာမှာမွေးဖွားသူကံရည်ပွားများအားလုံးနဲ့တသက်တာအကျိုးပေးတဲ့အယောင်ယန္တနာကတော့ပြောင်းကောင်းခြင်းဖြစ်ပါတယ်2023ခုနှစ်တာလုံးကံကြိုးပီးသည့်ရတရားတွေကတော့ကံကြိုးပီးတဲ့ရတရားကတော့ဥဒ္ဒဖရားနဲ့ရွှေတွင်ဝါရွှေတို့ဖြစ်ပါတယ်တသက်တာအကြိုးပီးတဲ့အဆောင်ဒီကတလင်းကြောင်းနဲ့ပြုလုပ်ထားတော့အလှဆင်ပစ္စည်းအသုံးဆောင်ပစ္စည်းတို့ကိုမိမိအရင်းနာ၌ထားရှိပေးလိုက်ပါကံကောင်းမှုများရရှိလာပါလိမ့်မယ်ဒါကတော့တော်စင်လမ်းမှာမွေးဖွားသူခொနည်းသားလူကြီးများအတွက်ဆရာကြီးစန်းစာနီကိုရဲ့ဟောကြားချက်ကိုပြန်လည်တင်ဆက်ပေးခြင်းပဲဖြစ်ပါတယ်ဆရာကြီးစန်းစာနီကိုရဲ့ဟုတ်တဲ့စာအုပ်များမှာကောင်းထုတ်တင်ဆက်ပေးခြင်းပဲဖြစ်ပါတယ်။ဆရာကြီးစန်းစာနီကိုထံမှာဖေးရင်မင်းမြဲလို့တော့၎င်းတွေ့ဆုံဆွေးနွေးလိုပါတကား399-439-9681 399-9954-8639တို့ထံဆက်သွယ်မေးမြန်းနိုင်ပါတယ်ခင်ဗျာ။အားလုံးတော့တော်စင်းမှာမလားမှာငွေဖွားသူ900သားလမီပေါင်းစိတ်ဉာဏ်သာခြင်းကိုကြမ်းပါခြင်းနဲ့ပြည့်စုံကြပါစေ။အနည်းခတ်သိမ်းဖေးခတ်သိမ်းကင်းကျင်းကြပါစေ။စိတ်တော်တိုင်းကိုပါလိုရာဆန္ဒတွေတလုံးတဝရဲပြေဝနိုင်ကြပါစေလို့ဆုမွန်ကောင်းတောင်းမိလိုက်ပါတယ်ခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းက channel ကို subscribe မနေရသေးဘူးဆိုရင် subscribe နေပြီးအားပေးသွားကြပါနောက်ထပ်မြတ်တဲ့တိုင်းသိရှိနိုင်မှုအတွက်လည်းမင်းနာကခေါင်းလောင်းလေးကိုတောင်းဝန်လေးမြင်အောင်တစ်ချက်လောက်တော့တီးပေးသွားကြပါခင်ဗျာကျေးဇူးများကြီးတင်ပါတယ်